衰点来的，比如焦虑了，不要这样的，还有啥不ဒီလိုရှိရင်မိတ်ဆွေအနေနဲ့အဆင်ပြေလားအဆင်မပြေဘူးလားကွန်မန့်မှာရေးပေးပါအောင်နော်ကျေးဇူးတင်ပါတယ်